All right, you should be good to go. Greetings. Great things are happening in Battle Creek Public Schools. Good afternoon. My name is Dr. Anita Harvey. I am the Director of District Transformation for Battle Creek Public Schools, and I am very excited to welcome each of you to the first of many community informational sessions. Battle Creek အစိုးရစာတင်ကျောင်းမှာကောင်းသောအရာများဖြစ်ပျက်နေတာဖြစ်ပါတယ်။မင်္ဂလာနေ့လည်ခင်းမှာလို့နှုတ်ခွန်းဆက်တာလိုက်ပါတယ်။ကျွန်မကတော့ Dr. Anita Harvey ဖြစ်ပြီး Battle Creek အစိုးရစာတင်ကျောင်းရဲ့ခရိုင်ကူအသွင်ကူးပြောင်းရေးဒါရိုက်တာဖြစ်ပါတယ်။ကျွန်မတို့လူထုအတိုင်းအဝိုင်းသတင်းအချက်အလက်ဆိုင်ရာစီးနွေးပွဲများစွာထဲမှာပထမဦးဆုံးအနေဖြင့်တင့်ကိုကြိုဆိုရတဲ့အတွက်ကြောင့်များစွာစိတ်လှုပ်ရှားမိပါတယ်။ These reoccurring sessions will serve as progress updates to keep our community informed and up to date as we move forward with the BCPS Middle School Transformation Bond work. ဒီကျွန်ုပ်တို့ရဲ့ Battle Creek အစိုးရစာတင်ကျောင်းအလဲတန်းအသွင်ကူးပြောင်းရေး bond လုပ်ငန်းနဲ့ပတ်သက်ပြီးမှရှေ့ဆက်လှုပ်ဆောင်ရမယ့်လုပ်ငန်းစဉ်များနဲ့နောက်ဆုံးရအခြေအနေတိုးတက်မှုမွမ်းမံမှုများကိုလူထုအတိုင်းအဝိုင်းအတွင်းသို့ထပ်တလဲလဲဆွေးနွေးပွဲများပြုလုပ်သွားမှာဖြစ်ပါတယ် Our goal is to include as many voices as possible in this process. So at this time, I would like to pause briefly to invite each of you to share the link for this event that's in the chat. အခုချိန်မှာကျွန်ုပ်တို့ရဲ့လုပ်ငန်းစဉ်ရဲ့အဓိကရည်မှန်းချက်ကတော့တတ်နိုင်သမျှပြည်သူများရဲ့စကားတန်ကိုထည့်သွင်းရန်ဖြစ်ပါတယ်။အဲဒါကြောင့်ဒီအချိန်မှာခိတ္တခဏရက်နာပြီးတော့တင်လုံနိုင်မဲ့အရာကဘာလဲဆိုတာကို link လေးတစ်ချက်လောက်ယူပြီးတော့ခဏလေးဆင်ခြင်ကြည့်ပေးဖို့ဖိတ်ကြားလိုပါတယ်။ You may know someone who will benefit from this information, and so please do share the presentation. အဲဒီတော့ဒီမှာခရိုင်ခေါင်းဆောင်တွေအကျိုးဆောင်သူများနဲ့ပြည်သူ့ကပညာရှင်များနဲ့တွေ့ဆုံရမယ်မှာဖြစ်တဲ့အတွက်ကြောင့်ဒီအကျိုးရရှိလာမှာဖြစ်ပါတယ်တဦးတယောက်ချင်းစီမှာပြန်လည်ပြီးတော့မျှဝေပေးနိုင်ပါတယ် With all the great things happening at Battle Creek Public Schools, this bond represents the next steps in our district's transformation. Battle Creek အစိုးရစာတင်ကျောင်းမှာကောင်းမွန်တဲ့အရာတွေများစွာရှိပြီးတဲ့နောက်ဒီ bond ဟာလေခရိုင်အသွင်ကူးပြောင်းမှုရဲ့နောက်ထပ်ခြေလှမ်းကိုစားပြုတာဖြစ်ပါတယ် The opportunities this bond will open up for our students and our community are endless, which is why I'm excited not only as the Director of District Transformation, but also as a Bearcat parent and a Battle Creek resident. ဒီ bond ဟာကျွန်ုပ်တို့ရဲ့ကျောင်းသားများနဲ့အတိုင်းအဝိုင်းအတွက်ဖွင့်ပေးမဲ့အခွင့်အလမ်းများမကုံဆုံးနိုင်တာဖြစ်တဲ့အတွက်ကြောင့်ကျွန်မခရိုင်ဒါရိုက်တာတာမက Bearcat မိဘတဦးအနေနဲ့တော်၎င်း Battle Creek မှာနေထိုင်သူတဦးအနေနဲ့တော်၎င်းလွန်စွာစိတ်လှုပ်ရှားမိပါတယ် We cannot do this work without your voice. So please add your thoughts and stay with us in ideas as we begin to actualize what's next for Battle Creek Public Schools. ဒီ Battle Creek အစိုးရစာတင်ကျောင်းအတွက်နောက်ဆက်တွဲဖြစ်လာမယ့်အရာတွေကိုလက်တွေ့အကောင်အထည်ဖော်ဖို့စတင်လှုပ်ဆောင်တဲ့နေရာမှာတင်းရဲ့စကားတန်မပါပဲကျွန်တော်တို့မလုပ်နိုင်ပါဘူးအဲဒါကြောင့်မင်းရဲ့အတွေးအမြင်နဲ့အကြံဉာဏ်တွေကိုပေါင်းထည့်ဖို့ကျေးဇူးပြုပြီးကျမတို့နဲ့အတူနေပေးဖို့ဖိတ်ခေါ်လိုပါတယ် It is with a grateful heart that I welcome you into this space. I cannot thank you enough for supporting the bond measure, voting for the bond to pass, and for continued support in helping us redesign what K-12 education looks like for our Bearcats. ဒီနေရာကနေပြီးတော့ကျမနှလုံးသားကနေပြီးတော့ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဒါပေမဲ့ဒီ bond တိုင်းတာမှုကိုထောက်ခံပေးခြင်းချင်းငွေစာချုပ်ကိုကြော်ဖြတ်ရန်မဲပေးခြင်းနဲ့ကျွန်ုပ်တို့ရဲ့ဒီ Bearcat အတွက်တငယ်ရန်ကနေပြီးတော့စစ်နှစ်တန်းပညာရေးပုံစံကိုပြန်လည်ရေးဆွဲရာတွင်ကူညီပေးမှုတ
တင်းရဲ့ဆက်လက်ပြီးတော့ပံ့ပိုးမှုအပေါ်တွေအားလုံးအပေါ်မှာကျေးဇူးတင်ပါတယ်ဆိုတဲ့စကားလုံးကတော့လုံလောက်မှုမရှိပါဘူး I would also like to thank our Burmese language interpreter, Sui, for her assistance throughout this process and for her help this afternoon. ကျေးဇူးအများကြီးတင်ပါတယ်ဒီမြန်မာမိဘအတိုင်းကဝိုင်းကြားထဲမှာစကားပြန်ပေးဖို့ရန်အတွက်ကူညီပေးနေတဲ့ဆွေကိုအထူးပဲကျေးဇူးတင်ကြောင်းပြောကြားလိုပါတယ် Thank you. At this time, I would like to introduce our design partners who will lead the presentation, Bob McGraw. အခုချိန်မှာကျမတို့ရဲ့ဒီ PowerPoint အစီအစဉ်ကိုပေါ့နော်တင်ဆက်ပေးမယ်mixer တူကိုဖိတ်ကြားလိုပါတယ်သူကတော့ Bob McCong ဖြစ်ပါတယ် Good afternoon. မင်္ဂလာညနေခင်းပါ Can we back up a slide, please? Now we're missing a slide. The next slide should be the team members. Thank you. Good afternoon. I'm Bob McGraw, architect with C2AE. Okay ကျွန်တော်မင်္ဂလာညနေခင်းမှာကျွန်တော်ရဲ့နာမည်ကတော့ Bob McCall ဖြစ်ပါတယ်ကျွန်တော်ကတော့ဒီဘီတိုကအနုပညာရှင်ဖြစ်ပါတယ် Joining me today are team members Tom McKercher, project manager, ဒီနေ့မှာပေါ့နော်ဟောလေကျွန်တော်တို့ ਨੇ အတူလာပြီးတော့ပါဝင်ပေးတာကတော့ကျွန်တော်တို့ရဲ့ဒီ project manager ဖြစ်တဲ့ Tom McCall Eduardo Blanc, design architect, Okay အဲ့ဒါပြီးမှဒီဘီတိုက designer ပညာရှင်ဖြစ်တဲ့ Eduardo right and Layla Miata, interior designer. အဲ့ဒါပြီးလို့ရှိရင် Layla Miata ကကြတော့ဒီအတွင်းပိုင်းပေါ့နော်ဒီဆောက်လုပ်ရေးအတွင်းပိုင်းရဲ့ designer ပညာရှင်ဖြစ်ပါတယ်သူတို့ဒီပါဝင်ပေးတာဖြစ်ပါတယ် Also part of the team are construction partners Elite and Chrisman. အဲ့ဒါပြီးလို့ရှိရင်ပေါ့နော်ဟောလေးပါလေတိဆောက်ရေးပိုင်းဆိုင်ရာမှာပေါ့နော်ပူးပေါင်းပါဝင်ပေးကြတဲ့သူများလည်းဒီနေရာမှာပါဝင်ကြတာဖြစ်ပါတယ် Next slide, please. Engagement and input from all voices is valuable. အဲ့တော့အခုချိန်မှာပေါ့နော်ဒီကျမတို့ဒီအစီအစဉ်ကိုလုတ်ဆောင်ပေးကြမဲ့သူတွေကတော့ဒီလိုချိတ်ဆက်မှုတွေကိုမြင်တွေ့နိုင်မှာဖြစ်ပါတယ် So we've developed the following structure to obtain input and make decisions. အခုချိန်မှာပေါ့နော်ဒီနေရာမှာဘယ်လိုတိဆောက်မလဲဆိုတဲ့ဥစ္စာကိုဒီနေရာမှာပေါ်ပြထားတဲ့အတိုင်းပဲကျမတို့ဒီတိဆောက်ထားတာဖြစ်ပါတယ် We'll gather input throughout the design process from the users of the building, as well as from the community. အဲ့တော့ဒီနေရာမှာကျမတို့ဒီပြုလုပ်အသုံးပြုမဲ့သူနေရာနဲ့ဒီcommunity ပေါ့နော်လူထုအတိုင်းအဝိုင်းနေနဲ့ပေါ့နော်ဒီလိုမျိုးဟာလေးတိဆောက်ထားတာဖြစ်ပါတယ် We'll incorporate that input as much as possible into the design and work with the design committee. Okay အဲ့တော့ဒီနေရာမှာပေါ့နော်လုတ်ဆောင်မဲ့နေရာမှာဆိုလို့ရှိရင်လေလူထုတွေရဲ့ဒီဖြည့်သွင်းမဲ့စကားတန်တွေဟာအင်မတန်မှအရေးကြီးတာဖြစ်ပါတယ် The design committee will then make recommendations to the Battle Creek Public Schools Board of Education for the actual design of the buildings. Okay ဒီ design ရေးဆွဲမဲ့ဒီ committee တွေကကြတော့ဒီ Battle Creek အစိုးရကနေပြီးတော့အကြောင်းကနေပြီးတော့ဒီအတည်ပြုပြီးတော့လက်ခံထားတဲ့ဟာဖြစ်ပါတယ် The entire process will be guided by the Battle Creek Administrative Core team to keep us on schedule and on budget. အဲ့တော့ဒီအစီအစဉ်အားလုံးကိုစီစဉ်သွားမှာကကြတော့ဒီစီမံခန့်ခွဲရေးအုပ်ချုပ်ရေးဗဟို Battle Creek အစိုးရစာတင်ကျောင်းရဲ့အုပ်ချုပ်ရေးဗဟိုအဖွဲ့ကနေပြီးတော့သူတို့ပေးထားတဲ့အချိန်စရာအတိုင်းကျမတို့ကသူတို့ကဥဆောင်သွားမှာဖြစ်ပါတယ် Next slide, please.
Do we have someone from Elite to speak to this slide? Okay. There are a number of things that are impacting the schedule in terms of how long it takes to design and build these projects. Okay. အဲ့တော့ဒီနေရာဒီအခုဒီစာမျက်နှာလေးပြထားတဲ့အရာကတော့ဗာလဲဆိုလို့ရှိရင်တတ်မှတ်ထားတဲ့ဒီအချိန်စရာတွေလုပ်ငန်းစဉ်တွေရဲ့အကျိုးသက်ရောက်မှုတွေဖြစ်တယ်။ဘာလို့လဲဆိုလို့ရှိရင်ဘယ်လောက်အတိုင်းအတာအထိပေါ့နော်ဒီ design ဆွဲထားတဲ့အရာတွေဘယ်လောက်အချိန်ကြာဒီဆောက်ရမလဲเนาะဒီဆောက်ဖို့ရတဲ့အတွက်ဘယ်လောက်အချိန်ယူမလဲဆိုတဲ့ဥစ္စာတွေရဲ့အကျိုးသက်ရောက်မှုလေးတွေကိုဖြစ်ပါတယ်။ First of all, these are complex renovation projects. ဘာဖြစ်လို့လဲဆိုလို့ရှိရင် number 1မှာဆိုလို့ရှိရင်ဒီဟာကတော့ရှုပ်ထွေးနေတဲ့ပြုပြင်မွမ်းမံမှုကြောင့်ဖြစ်တယ် Additionally, due to the pandemic, we have supply chain issues to deal with. အဲ့တော့ number 2အနေနဲ့ဆိုလို့ရှိရင်ဒီ pandemic ဒီ COVID-19 pandemic ကရောဂါကြီးဖြစ်တဲ့အတွက်ကြောင့်ဒီထောက်ပံ့ရေးကွန်းဆက်ဖြစ်ရမှန်တွေကပြောင်းလဲမှုလေးတွေရှိပါရတယ် The supply chain disruptions increase the time to get materials and are impacting the number of laborers to actually do the construction. Okay. အဲ့တော့ဒီထောက်ပံ့ရေးပစ္စည်းဒီကဘယ်လောက်အတိုင်းအတာထိဖြစ်လဲဆိုလို့ရှိရင်ပစ္စည်းရရှိမှုတွေအတွက်ကိုလည်းအနှောက်အနှေးဖြစ်သွားတာဖြစ်တယ်အဲ့ဒါဒီမှာဒီပတ်ဝန်းကျင်ရဲ့ဒီထောက်ခံမှုတွေကိုလည်းဟိုလေးနှောက်နှေးစေတာဖြစ်ခဲ့ပါတယ် Additionally, because these are complex renovation projects, construction will need to take place while the students and staff are learning in the building. Okay. အဲ့တော့ဒီဟာကကြတော့ဒီရှုပ်ထွေးနေတဲ့ပြုပြင်မွမ်းမံမှုဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီကျောင်းသူကျောင်းသားတွေဒီစာတင်ကြားဖို့နဲ့ဒီဆရာမတွေပေါ့နော်နေရာတွေရွှေ့ဆိုင်ပေးဖို့ရတဲ့အတွက်လည်းလိုအပ်တာဖြစ်ပါတယ် Because the buildings will be occupied, safety is paramount. We'll take measures to make sure teachers and staff stay safe. We'll isolate portions of the building for construction to work on at a time. And then we will do the project in pieces and turn over each piece as it's done. Okay. အဲ့တော့ဒီဘေးကင်းလုံခြုံမှုကျောင်းသူကျောင်းသားများနဲ့ဆရာဆရာမများရဲ့ဘေးကင်းလုံခြုံမှုကတော့အဓိကဖြစ်တယ်အဲ့ဒါကြောင့်ဆောက်လုပ်ရေးလုပ်နေတဲ့အခါမှာပေါ့နော်တီးခြားခွဲထုတ်ထားမှာဖြစ်ပြီးတော့အဲ့ဒီအချိန်မှာဒီကျောင်းသူကျောင်းသားနဲ့ဝန်ထမ်းများဘေးကင်းလုံခြုံမှုရှိဖို့ရတဲ့အတွက်ဒီပြောင်းလဲမှုဘက်ပေါ်အဆင့်လိုက်ပြုလုပ်မဲ့ဒီအဝင်အထွက်တွေကိုလှုပ်ဆောင်သွားမှာဖြစ်ပါတယ် You're on mute, Tom. My apologies. Good afternoon. This slide is intended to illustrate the proposed project schedules for each project. မင်္ဂလာညနေခင်းမှာအဲ့တော့အခုဟာကြတော့ဒီဟာကကြတော့ timeline ဆိုတာကပါလဲဆိုလို့ရှိရင်เนาะဒီ project ကိုပြုလုပ်ဖို့ရတဲ့အတွက်သူတို့ကဒီအချိန်လေးတွေတတ်မှတ်ထားတာဖြစ်ပါတယ်အဲ့ဒီအကြောင်းကိုဆက်လက်ပြီးတော့ဆွေးနွေးတင်ပြပေးသွားမှာဖြစ်ပါတယ် The top line represents Northwestern, the bottom line represents Springfield. အပေါ်ကဥစ္စာကကြတော့ဒီ Northwestern အလယ်တန်းကျောင်းကိုဖော်ပြပေးထားတာဖြစ်ပြီးတော့ဒုတိယပုံကကြတော့ဒီ Springfield အလယ်တန်းကျောင်းကိုကိုးစားပြုထားတာဖြစ်ပါတယ် There are three primary phases to every design project. အဲ့ဒီကျွန်တော်တို့ရဲ့ဒီ project မှာပေါ့နော်အပိုင်း၃ပိုင်းခြားထားပါတယ် The first phase is schematic design, which is represented here in blue. အဲ့တော့ဒီပထမကကြတော့ဒီအပြာရောင်လေးနဲ့ပေါ်ပြထားတဲ့အရာဖြစ်ပါတယ်အပိုင်းဖြစ်ပါတယ် The schematic design for both phases began in December of last year and are scheduled to be completed in mid-February, about a month from now.
Okay အဲ့တော့အပြာရောင်လေးပေါ်ပြထားတဲ့အရာကလွန်ခဲ့တဲ့2021ခုနှစ်ဒီဇင်ဘာလကနေပြီးတော့စတင်ခဲ့တာဖြစ်ပြီးတော့ပြီးဆုံးမှုကိုကြတော့ဒီ2020ခု22ဖေဖော်ဝါရီလကုန်ပိုင်းမှာပြီးဆုံးဖို့ရတဲ့အတွက်ရည်ရွယ်ထားပါတယ် At that point, the construction cost estimates will be reevaluated. အဲ့တော့အဲ့ဒီနေရာကိုပြီးဆုံးပို့နိုင်ရတဲ့အတွက်ကကြတော့ဒီကျွန်တော်တို့အခုတိဆောက်နေတဲ့အရာတွေအားလုံးကိုပြန်လည်ပြီးတော့ဟိုလေးကြည့်ရှုရမှာဖြစ်တယ်သုံးသပ်ရမှာဖြစ်တယ် And any scope changes that may be required to align with the budget will be done before heading into the next phase, which is technical design. Okay အဲ့တော့နောက်ထပ်တမျက်နှာကိုတွားဖို့ရတဲ့အတွက်ကတော့ကျွန်တော်တို့အနေနဲ့ငွေရေးကြေးရေး budget တွေကိုလည်းကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အဲ့ဒီဟာဆိုလို့ရှိရင်ပေါ့နော်အဆင်ပြေတယ်ဆိုလို့ရှိရင်တော့ဒီနောက်ထပ်တစ်ဆင့်ကိုကျွန်တော်တို့ကိုပြောင်းရမှာဖြစ်ပါတယ် Technical design, which is in the dark orange bars on these schedules, are scheduled to be done at the end of May. အဲ့တော့ဒီဟာကကျွန်တော်တို့သတ်မှတ်ထားတဲ့အတိုင်းပဲဒီငွေကြေးတွေအဆင်ပြေတယ်ဆိုလို့ရှိရင်မေလကုန်မှာပေါ့နော်ပြီးဆုံးဖို့ရတဲ့အတွက်စီစဉ်ထားပါတယ် Where the cost estimates will be reevaluated before heading into the final stage of design, which is construction document shown in yellow on this screen. Okay အဲ့တော့နောက်ထပ်စာမျက်နှာတစ်မျက်နှာကိုပြန်သွားဖို့ရတဲ့အတွက်ကကြတော့ကျွန်တော်တို့အခုတိဆောက်ပြီးသားဖြစ်တဲ့အရာတွေအားလုံးကိုပြန်လည်ပြီးတော့ကြည့်ရှုရမှာဖြစ်တယ်သုံးသပ်ရမှာဖြစ်တယ်အဲ့ဒီဟာတွေပြီးတော့မှပဲနောက်ဆုံးအပိုင်းကိုကျွန်တော်တို့ဆက်လက်ပြီးတော့သွားမှာဖြစ်ပါတယ် To gather the most amount of interest during the bidding process, we have staggered the bidding award phase for each project, with Northwestern starting in October, Springfield starting in November. Okay အဲ့တော့ဒီတိဆောက်ရေးလုပ်ငန်းကိုစပြီးတော့လုပ်တဲ့အခါမှာပေါ့နော်ဒီ Northwestern ကိုကြတော့ November ကစတင်ခဲ့တာဖြစ်ပါတယ်တဲ့နော် Springfield ကိုလည်း October မှာပေါ့နော်စတင်ခဲ့တာဖြစ်ပါတယ် Simultaneous with the bidding process will be a submittal of the project to the state for plan review. အဲ့တော့အဲ့ဒီဟာဒီအားလုံးကိုပြန်ပြီးတော့ဟိုလေးလုတ်ဆောင်တဲ့အခါမှာလုတ်ဆောင်ပြီးသားဒီအားလုံးကိုကျွန်တော်တို့ပြန်လဲပြီးတော့ဟိုလေး review ပြန်လုပ်ရမှာဖြစ်တယ် Before proceeding into construction, which is indicated in green on the schedule. အဲ့တော့ဒီဟာကဒီကျွန်တော်တို့ဒီအစီအစဉ်ဒီအားလုံးဖြစ်စဉ်ဒီအားလုံးကိုမစခင်မှာဒီအစင်းရောင်ဒီ green color ပေါ့နော်ဒီအစင်းရောင်လေးနဲ့ဟိုလုတ်ဆောင်တဲ့နေရာတွေဖြစ်ပါတယ် You can see that Northwestern is starting in April of next year, and with the various phases that Bob spoke of previously, construction won't be done until the end of July 2025. Okay အဲ့ဒီတော့ဒီပထမအပိုင်းကဖြစ်တဲ့ Northwestern ကိုကြည့်နော်အစင်းရောင်လေးနဲ့လုတ်ထားတဲ့ဥစ္စာကကြတော့ဒီ2023 April လမှာပေါ့နော်လုတ်ပြီးတော့မှပြီးဆုံးမှာကကြတော့2025 မှာပြီးမှာဖြစ်ပါတယ် Construction for Springfield will happen concurrently, but given that it's a smaller project, it won't start until June of 2023 and end in August of 2024. Okay အဲ့တော့ Springfield Middle School ကြတော့ဘယ်အချိန်မှာစမလဲဆိုလို့ရှိရင်2023မေဂျွန်လမှာစတင်ပြီးတော့မှ2024မှာပဲပြီးဆုံးမှာဖြစ်ပါတယ်ဒီအစိမ်းရောင်နဲ့ပေါ့နော်ရေးထားတဲ့ဟာလေးဖြစ်ပါတယ် Next slide, please. This is Layla. Or Eduardo. Both of you guys are muted. For the input that we are getting it initially, that Bob described previously, we are going through users groups meetings, and today we are having our first community input meeting.
အဲ့တော့ပထမဟိုလေမှာပေါ်ပြသွားတဲ့အရာတစ်ခုမှာပေါ့နော်အဲ့ဒီမှာပေါ်ပြသွားတဲ့အတိုင်းပဲအဲ့ဒီကနေရလာတဲ့ဒီအသုံးပြုတဲ့သူတွေရဲ့ပြောဆိုတဲ့အရာတွေအားလုံးကိုဒီနေရာမှာပြန်လည်ပြီးတော့လူထုတွေရဲ့ဒီပြောဆိုတဲ့ဖြည့်သွင်းမှုနဲ့အတူပေါ့နော်ကျွန်တော်တို့ကဒီနေရာမှာပြန်လည်ပြီးတော့ဆွေးနွေးမှာဖြစ်တယ် The users groups will provide more specific information about each of the spaces of the buildings. The community input is open for everybody to contribute and let us know comments or ideas. အဲ့တော့ဒီနေရာမှာဒီ user group ဆိုတာကကြတော့ဒီအသုံးပြုမဲ့သူတွေပေါ့နော်ဒီကျောင်းဆရာဆရာမတွေကသူတို့ကကြတော့ဒီအခန်းကဏ္ဍတစ်ခုချင်းစီမှာဘယ်လိုပုံစံမျိုးနဲ့အကျုံးဝင်မလဲဆိုတဲ့ဥစ္စာကိုအသေးစိတ်ပေါ့နော်သူတို့ကဆွေးနွေးမှာဖြစ်တယ်အဲ့တော့လူထု community တွေရဲ့ဖြည့်သွင်းမှုကကြတော့ဘယ်လိုမျိုးဖြစ်စေချင်တယ်လဲလူတိုင်းပါဝင်လို့ရပြီးတော့မှကျွန်တော်တို့ဘယ်လိုမျိုးဖြစ်စေချင်တယ်ကျမတို့ဘယ်လိုမျိုးဖြစ်စေချင်တယ်ဆိုတဲ့အရာကိုဒီအကြံဉာဏ်တွေသူတို့ရဲ့ယူဆချက်တွေထင်မြင်ချက်တွေကိုဆွေးနွေးထည့်သွင်းနိုင်မှာဖြစ်ပါတယ် The design process that we will go through starts with a schematic design where we receive all the input from users and the community. Okay. အဲ့တော့ဒီနေရာမှာပေါ့နော် design ကိုရေးဆွဲတဲ့နေရာမှာပေါ့နော်ဒီ number 1အနေနဲ့ဒီပုံကားချက်နဲ့တရုပ်ဖော်ထားတဲ့ design တွေကိုဒီအသုံးပြုတဲ့လူတွေရဲ့ဖြည့်သွင်းထားတဲ့အရာတွေရဲ့ဒီ design ဆွဲထားတဲ့နေရာကနေပြီးတော့ဖန်တီးထားတဲ့အရာတွေ committee တွေရဲ့ဒီသူတို့ရဲ့တုံ့ပြန်မှုတွေဒီအရာတွေအားလုံးကနေပြီးတော့ကျမတို့ကဟိုလေရေးဆွဲသွားမှာဖြစ်ပါတယ် And we will use the feedback to actually create design solutions for the buildings. And that design will later go to the Board of Education for final approval until we move to the next phase. Oh, okay. အဲ့ဒါပြီးသွားလို့ရှိရင်လေနောက်ထပ်တစ်ခုကကြတော့ဒီ design အဖြေရတဲ့ဥစ္စာတွေအားလုံးကိုအစပြုတ်မှာဖြစ်ပြီးတော့အဲ့ဒီဟာတွေအားလုံးကိုဒီ Board of Education ပေါ့နော် book အဖွဲ့ကနေပြီးတော့ဒီသူတို့အတည်ပြုတဲ့နောက်ပိုင်းမှာဆက်လက်ပြီးတော့ပေါ့နော်ဟာလေလုတ်ဆောင်သွားမှာဖြစ်ပါတယ် At the end of each of these phases, the construction manager will provide a cost estimate, and then we can refine that design and move to the next phase. Okay. အဲ့တော့ဒီဟာဒီအားလုံးကိုပြီးသွားတဲ့အချိန်မှာကျတော့ဒီမှာတာဝန်ရှိတဲ့ manager ကနေပြီးတော့ငွေကုန်ကြီးကြမှုဘယ်လောက်ရှိမှလဲဆိုတဲ့ဥစ္စာတွေအားလုံးကိုအတည်ပြုပြီးသွားမှပဲကျွန်တော်တို့ရဲ့ဒီ design ကပြုပြင်မွမ်းမံခြင်းကိုဆက်လက်ပြီးတော့သွားမှာဖြစ်ပါတယ် Next slide. Thank you. Bob? The improvements we're making at Springfield include heating, adding air conditioning, lighting, new windows, new doors, and new classroom finishes. Okay. ဒီဟာကကြတော့ဒီ Springfield အလဲရန်ကျောင်းအတွက်ဖြစ်တယ်နော်အဲ့တော့ဒီ Springfield အလဲရန်ကျောင်းမှာဘာတွေကိုပြုတ်ပြီးမွမ်းမံမလဲဆိုတာကိုပြောပြသွားတာဖြစ်ပါတယ် number 1အနေနဲ့အပူပေးစနစ်ကိုပြုတ်ပြီးမွမ်းမံမှာဖြစ်တယ် number 2အနေနဲ့လေအေးစက်ကိုပြုတ်ပြီးပေးမှာဖြစ်တယ်အဲ့ဒါပြီးမှ number 3အနေနဲ့ကတော့မီးတွေကိုပြုတ်ပြီးပေးမယ်အဲ့ဒါပြီးမှတကားတွေပေါ့နော်အဲ့ဒါပြီးမှပဒင်းပေါက်တွေအဲ့ဒါပြီးမှစာတင်ခန်းတွေအားလုံးကိုအချောတက်ပြီးစီမှာဖြစ်တယ်ဒီဟာကကျမတို့ဒီ Springfield အလဲရန်ကျောင်းအတွက်ပြုပြင်မွမ်းမံမဲ့အရာတွေဖြစ်ပါတယ် Next slide, please. At Northwestern, we're doing the same general improvements. အဲ့တော့ Northwestern အလဲရန်ကျောင်းမှာဆိုလို့ရှိရင်လေဒီအရှိကလိုပဲတူတူပဲကျွန်တော်တို့ဆက်လက်ပြီးတော့လုပ်ဆောင်သွားမှာဖြစ်ပါတယ် In addition, we're also doing remodeling and additions to convert the school to a K-8 school for the arts. Okay. အဲ့ဒီတော့နောက်ထပ်တစ်ခုဒီ Northwestern နဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ကဒီကျောင်းဟာဒီ
တငယ်တန်းကနေပြီးတော့ရှစ်တန်းအထိပေါ့နော်အမှုပညာအတတ်ပညာဖန်တီးတဲ့အကြောင်းအနေနဲ့ကျွန်တော်တို့ကပြုပြင်ပြောင်းလဲတာဖြစ်ပါတယ် You can see we have additions for the main entrance and welcome center. Okay အဲ့ဒီတော့ကျွန်တော်တို့အနေနဲ့ဒီနေရာမှာပေါ့နော်အပူပြီးတော့ဒီကျူဆူရေးဌာနတွေကိုဟာလေမြင်တွေ့နိုင်မှာဖြစ်ပါတယ် as well as music rooms at the top of the page. အဲ့ဒါအပြင်မှာဒီအနီရောင်လေးနဲ့လုပ်ထားတဲ့ဟာပေါ့နော်ဒီဂီတာအခန်းပေါ့နော် music room ဒီဂီတာအခန်းနေအဲ့ဒီဟာတွေကိုလည်းတူးချထားတာဖြစ်ပါတယ် And new classrooms at the bottom left side of the page for kindergarten. Okay အဲ့ဒါပြီးမှဟိုလေတငယ်ရန်အခန်းကိုလည်းပေါ့နော်ဗာလေတူးချထားတဲ့အရာမှာပါပါတယ် We will try to organize the building to have the elementary students on one side. အဲ့တော့ဒီနေရာမှာပေါ့နော်တငယ်မူလတန်းကျောင်းဒီအားလုံးပေါ့နော်တနေရာထဲမှာပေါ့နော်ဟိုလေတည်ရှိနိုင်ဖို့ရတဲ့အတွက်ကျွန်တော်တို့ရေးဆွဲထားတာဖြစ်ပါတယ် And the middle school students on the other side. အလယ်တန်းကျောင်းသူကျောင်းသားတွေကကြတော့တစ်ဖက်ချမ်းမှာဖြစ်ပါမယ် with the shared activity spaces at the top of the building. အဲ့တော့အလယ်တန်းတွေကြတော့သူတို့ကတခြားနေရာမှာပေါ့နော်ဒီအပေါ်ပိုင်းမှာဒီတခြားလှုပ်ရှားမှုတွေအပအဝင်အားလုံးလုပ်နိုင်ဖို့ရတဲ့အတွက်စီစဉ်ထားပါတယ် That way we can minimize the amount of interaction between the two age groups. Okay အဲ့တော့ဒီနေ့အပြင်ပေါ့နော်ဒီမူလတန်းကျောင်းသူကျောင်းသားအရွယ်အစားနဲ့ဒီအလယ်တန်းကျောင်းသူကျောင်းသားအရွယ်အစားတွေတယောက်နဲ့တယောက်ပေါ့နော်ဒီအနောက်အရှက်ပေးမှုတွေမရှိအောင်အကင်းနိုင်ဆုံးဖြစ်ဖို့ဖန်တီးထားတာဖြစ်ပါတယ် In addition, we'll be remodeling the building to provide additional art spaces as well as improving the auditorium and support spaces. Okay အဲ့တော့ဒီမှာဒီအဆောက်အဦအနေနဲ့ပေါ့နော်ဘာတွေလုပ်ထားရတာရှိသေးလဲဆိုလို့ရှိရင်ဒီဇက်ယုံလေးတွေပေါ့နော်ဇက်ယုံလေးကိုလည်းဆက်လက်ပြီးတော့ဟိုလေတိဆောက်ထားပေးထားတာဖြစ်ပါတယ် Next slide. This is an aerial view of Northwestern showing the additions in red, the existing building in gray. Okay အဲ့တော့အခုပြထားတဲ့ဒီပုံကကြတော့ဒီ Northwestern စာတင်ကျောင်းရဲ့လက်ရှိတည်ရှိတဲ့ပုံဖြစ်တယ်အဲ့တော့အနီရောင်နဲ့ဖော်ပြထားတာကကြတော့တူးချက်ထားတဲ့အဆောက်အဦတွေဖြစ်ပြီးတော့အစိမ်းရောင်လေးကကြတော့အခုလက်ရှိနေတဲ့ပုံစံဖြစ်ပါတယ် The dark yellow golden color is for new playgrounds. Okay အဲ့တော့ဒီငွေရောင်တဲ့အဝါနုရောင်လေးပေါ့နော်ဒီဟာလေးကကြတော့ကစားကွင်းဖြစ်ပါတယ် We will also be expanding the existing parent drop-off at the northwest corner of the building Okay for the increased elementary student. Okay အဲ့တော့ဒီမူလရန်ကျောင်းသူကျောင်းသားတွေကဟိုလေဒီတူးချက်ara ဖြစ်တဲ့အတွက်ကြောင့်အဲ့ဒီကျောင်းသူကျောင်းသားတွေအတွက်မိဘတွေကျူပုပြုတ်လုပ်တဲ့နေရာကိုလည်းတူးချက်ထားပေးပါတယ် Next slide. Back to you, Eduardo. Thank you. One of the main improvements will be the safe and secure entry with a new welcome center at the main entry of the building. Okay အဲ့တော့ဒီအထူးသဖြင့်ပြုတ်ပြီးမွန်းမှန်တဲ့နေရာမှာဆိုလို့ရှိရင်တော့ begin လုံခြုံတဲ့ဒီအဝင်ပေါက်ပေါ့နော်ဒီကျူဆူရေးဌာနအတိကဒီအဝင်ပေါက်နေရာမှာအဲ့ဒီ begin လုံခြုံတဲ့ဝင်ပေါက်တစ်ခုဖြစ်ဖို့ပေါ့နော်ဒါလေးကိုမွန်းမှန်ထားတာဖြစ်တယ် The offices will be, we will put an addition for the offices to create that welcome center, and visitors will have to check in at the administration before entering the building.
Okay အဲ့တော့ဒီနေရာမှာပေါ့နော်ကျူစုရေးဌာနကိုလည်းထားတာဖြစ်ပြီးတော့အဲ့ဒီဟာကစီမံအုပ်ချုပ်ရေးတွေတည်ရှိမဲ့နေရာဖြစ်တယ်အဲ့တဲ့ဒီအနေနဲ့ဒီအကြောင်းကိုရောက်လာတဲ့အခါမှာအဲ့ဒီနေရာကိုသွားပြီးတော့ကိုပါလုပ်ချင်တယ်ဆိုတဲ့နေရာကိုစစ်ဆေးလို့ရတာဖြစ်ပါတယ်မေးမြန်းလို့ရတာဖြစ်ပါတယ် Classrooms, the existing classrooms will be completely renovated. They will get new windows, new ceilings and flooring, and they will also have a new HVAC system to be controlled partially from the classroom itself. Okay အဲ့တော့အခုဒီဟာလေးကကြတော့ဒီစာသင်ခန်းကိုပေါ့နော်အပီးစီပြုတ်လို့ထားပေးတဲ့စာသင်ခန်းရဲ့ပုံစံလေးကိုမြင်တွေ့ရတာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်တော့အပူပေးတော်၎င်းလေးအေးဆက်ကိုတော်၎င်းအရာအားလုံးပေါ့နော်သူတို့ဒီအခန်းမှာဒီလိုမျိုးလုံခြုံလောက်နဲ့ရှိဖို့ရတဲ့အတွက်ဖန်တီးထားမှာဖြစ်ပါတယ်ဒီပုံဟာအခုသူတို့ပြုတ်ပြီးမွန်းမှန်တဲ့စာသင်ခန်းတစ်ခန်းဖြစ်ပါတယ် Science rooms also will be renovated with new cabinets and also new air conditioning and heating systems. Okay အဲ့တော့ဒီဟာကဟိုလေအထွေတိတ်ပံဘာသာရပ်ဖြစ်ပြီးတော့ဒီဟာဆိုလည်းပြုပြင်မွမ်းမံထားတာဖြစ်တယ်လေအေးဆက်ကိုလည်းပြုပြင်ထားတာဖြစ်တယ်เนาะအဲ့တော့လိုအပ်တဲ့ဟာလေးတွေကိုပြုပြင်ထားပေးထားတဲ့အခန်းဖြစ်ပါတယ်တိတ်ပံဘာသာရပ်တင်ကြမယ့်အခန်းဖြစ်ပါတယ် This is another example of how the media center could look like, which will be also renovated with new ceilings, lighting, flooring, and windows. Okay အဲ့တော့ဒီဟာဆိုလို့ရှိရင်လည်းပေါ့နော်ဒီ media center ဆိုတာကလူထုဆက်သွယ်ရေးရှိမဲ့နေရာလေးဖြစ်တယ်ဒီနေရာဆိုလည်းပြုတ်ပြီးမွမ်းမံထားတာဖြစ်တယ်ဥပမာတို့ကမီးတွေကိုလည်းပြုတ်ပြင်းတယ်အဲ့ဒါပြီးမှတကားတွေကိုလည်းပတင်းပေါက်တွေကိုလည်းပြုတ်ပြီးမွမ်းမံထားတာဖြစ်ပါတယ်ဒီဟာကဒီကျွန်တော်တို့ရဲ့ဒီဆောက်မဲ့လူထုဆက်သွယ်ရေးအခန်းဖြစ်မှာဖြစ်ပါတယ်ပုံစံဖြစ်ပါတယ် We will also develop spaces for the arts that will be for the elementary school and the middle school students. ဒီဟာကဆိုလို့ရှိရင်တော့ကျောင်းသူကျောင်းသားတွေဒီမူလတန်းကျောင်းသူကျောင်းသားတွေနဲ့အလယ်တန်းကျောင်းသူကျောင်းသားတွေရဲ့ဒီအနုပညာစွမ်းရည်တင်ကြားမဲ့အခန်းကိုလည်းပြုပြင်မွမ်းမံထားတာဖြစ်ပါတယ် And the auditorium will be renovated as well. Okay ဒီဇက်ယုံကြည်ဆိုလို့ရှိရင်လည်းပြုပြင်မွမ်းမံထားမှာဖြစ်ပါတယ် This is another example of how the auditorium could look like. Okay ဒီဟာဆိုလို့ရှိရင်လည်းဒီဇက်ယုံဟာဘယ်လိုပုံစံမျိုးဖြစ်မလဲဆိုတဲ့ပုံစံကိုဟောလေဥပမာကိုဆက်လက်ပြီးတော့ဖော်ပြပေးထားတာဖြစ်ပါတယ် And the pool space will also get some upgrades. Okay Similar to the picture. Okay ဒီဟာကတော့ရီကူးကန်ကိုပေါ့နော်ပြုတ်ပြင်မွမ်းမံထားတာဖြစ်တယ်အဲ့တော့ဒီဟာကဒီလိုပုံစံမျိုးလေးဖြစ်မယ်ဆိုတာတပ်ပုံလေးနဲ့ဖော်ပြပေးထားတာဖြစ်တယ် The cafeteria space will also get new flooring, ceiling, and windows. And we're working on potentially expanding the area for dining. အဲ့တော့ဒီဟာကအစားအသောက်စားတဲ့နေရာလေးဖြစ်တယ်အဲ့တော့ဒီအခန်းမှာဆိုလို့ရှိရင်တော့ဒီ ceiling တွေကိုလည်းပြုတ်ပြင်မွမ်းမံမယ်အဲ့ဒါပြီးမှဒီ junk kin တွေကိုလည်းပြုတ်ပြင်မွမ်းမံမှာဖြစ်တယ်အဲ့ဒီအပြင်မှာပေါ့နော်ဒီနေရာတွေကိုလည်းထပ်မံပြီးတော့တူးချက်ပေးမှာဖြစ်ပါတယ် Serving lines and kitchen will also get upgrades and new equipment. အဲ့တော့ဒီဟာဆိုလို့ရှိရင်တော့ခလေးတွေအစားအသောက်ရရှိနိုင်တဲ့မီးဖူကြောင်ဝန်ဆောင်မှုလုပ်ငန်းပေးတဲ့နေရာဖြစ်တယ်အဲ့ဒီနေရာဆိုလို့ရှိရင်လည်းဒီသူတို့သုံးတဲ့အသုံးအဆောင်ပစ္စည်းတွေเนาะအဲ့ဒါတွေကိုလည်းကျွန်တော်တို့မွမ်းမံထားပေးတာဖြစ်ပါတယ် Bob? Additional opportunities for your input will be on February 23 and in spring, most likely May of
this May. Oh, okay. အဲ့တော့ဒီဟာကကြတော့နောက်ထပ်လာမဲ့တင်းရဲ့ဒီဖိသွင်းဖို့ရတဲ့အခွင့်အရေးကိုပေါ့နော်ဒီ February လ23ရက်နဲ့ဒီမေလတွင်းမှာပေါ့နော်ဟာလေပြုလုပ်ဖို့အခွင့်အရေးတွေရှိဦးမှာဖြစ်တယ်ဆိုတဲ့အကြောင်းကိုပြောပြတာဖြစ်ပါတယ် Anita, Carrie? So we wanted to give all of our community partners and community members an opportunity for questions, comments, or suggestions. အဲ့တော့ဟာလေကျေးဇူးပြုပြီးဒီအလူထုအတိုင်းအဝိုင်းထဲကနေပြီးတော့ပေါ့နော်မိဘတွေစီကနေတော့လကောင်းတင်မရှိတဲ့မိခွန်းလေးတွေရှိရတော့လကောင်းသူမဟုတ်ရင်ပြောချင်တဲ့ဟာလေးတွေတော်လကောင်းအဲ့ဒါပြီးမှအကြံပေးချင်တဲ့အကြောင်းအရာတွေရှိတယ်ဆိုလို့ရှိရင်တော့တင်မှာအခွင့်အလမ်းလေးတွေရှိပါတယ်အခွင့်အလမ်းလေးတွေကိုဖွင့်ပြပေးပါတယ် So listed here are the contact information for myself, for our Spanish interpreter, Elizabeth, and for our Burmese interpreter, Sweet. အဲ့တော့ဒီဟာတွေအားလုံးနဲ့ပတ်သက်ပြီးမှာပေါ့နော်ကိုပါဝင်ချင်တယ်ဆိုလို့ရှိရင်တော့ဒီကျမတို့ရဲ့ဒီဒါရိုက်တာကိုယ်တိုင်ရဲ့ဆက်သွယ်ရမယ့်ဟာတွေရှိတယ်အဲ့ဒါပြီးမှစပင်ဘာသာစကားနဲ့ဆက်သွယ်ရမယ့်နေရာရှိတယ်အဲ့ဒါပြီးမှကျမတို့မြန်မာစကားနဲ့ဆိုလို့ရှိရင်လည်းကျမစီမှာဆက်သွယ်လို့ရပါတယ် You've heard a lot of information about what has transpired since the vote in November, and we really want to keep you connected to this work and to the progress of what's happening in Battle Creek Public Schools. အဲ့တော့တဲ့အနေနဲ့မြောက်များစွာသောတရင်အချက်အလက်များကိုဒီ November လကလေးကနေပြီးတော့မဲပေးပြီးဆုံးဖြတ်ခဲ့တယ်အဲ့တော့ဒီအရာတွေနဲ့ပတ်သက်ပြီးမှဆက်လက်ပြီးတော့ဒီ Battle Creek အစိုးရစာတင်ကျောင်းမှာဘာတွေဖြစ်ပျက်နေတယ်လဲဘာတွေကောင်းတဲ့အရာတွေပြုတ်ပြင်ပြောင်းလဲနေလဲဆိုတဲ့အခါကိုလည်းဆက်လက်ပြီးတော့နားဆွင့်ပေးဖို့ဖိတ်ခေါ်လိုပါတယ် Please continue to check our Facebook pages for upcoming meetings and opportunities for engagement. And thank you so much for your time and attention to supporting our Bearcats. ကျေးဇူးပြုပြီးတော့ကျမတို့ဆက်လက်ပြီးတော့ဘာတွေလုပ်ဆောင်ရမလဲဆိုတဲ့တရင်အချက်အလက်လေးတွေကိုသိရှိနိုင်အောင် Facebook စာမျက်နှာကနေတော့၎င်းကျေးဇူးပြုပြီးတော့နားဆင်ပေးပါအဲ့ဒါပြီးမှဆက်လက်ပြီးတော့ပံ့ပိုးပေးပါအဲ့ဒါပြီးမှဒီကျွန်တော်တို့ရဲ့ဒီ Bearcat မိသားစုအနေနဲ့ရက်တည်ပေးနေတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ် And so we bid you farewell and just say thank you. အဲ့တော့ DJ ဒီနေ့ထိကျွန်တော်တို့နဲ့အတူရှိနေပေးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ဆိုတဲ့အကြောင်းပြောလိုပါတယ်